မင်္ဂလာပါ Go Chemistry Channel ကပြန်လည်ကြိုဆိုပါရစေ Grade 11 Chemistry သင်ရိုးဟောင်းကိုဖြည့်ဆို့မဲ့ကျောင်းသားကျောင်းသူများအတွက်2022နိုင်ငံခြားစာစစ်မေးခွန်း2019ပြည်ရင်းနဲ့နိုင်ငံခြားစာစစ်မေးခွန်းဟောင်းတွေကိုအစအလယ်အဆုံးဖြည့်ပြထားတဲ့ video lesson တွေတင်ထားပေးပြီးပါပြီ Playlist link တွေကိုလည်းဗီဒီယိုတိုင်းရဲ့ description အောက်မှာပေးထားပါတယ် comment မှာတောင်းဆိုထားတဲ့မေးခွန်းတွေကိုလည်းအလှည့်ကျဖြည့်ပေးပြီးသားပါနောက်ကျန်ရှိနေသေးတဲ့2015ကနေ2018အထိမေးခွန်းဟောင်းတွေကိုတမတ်တန်နေကြီးပဲအရင်ဖြည့်ပေးပါလို့တောင်းဆိုထားလို့နောက်နေ့ကစပြီးတမတ်တန်မေးခွန်းဟောင်းတွေကိုခုနှစ်လိုက်စုပြီးတော့ဖြည့်ပေးသွားပါမယ် YouTube မှာမေးခွန်းအားလုံးကိုဖြည့်ပေးဖို့အချိန်နည်းနေတာမို့တွက်စာတွေရဲ့မိမိမေးချင်တဲ့မေးခွန်းတွေကိုဆရာမနဲ့တီးခြားမေးချင်တယ်ဆိုရင်တော့ online class ကိုသင်ဖို့အတွက်ဒီဗီဒီယိုရဲ့ description မှာဆက်သွယ်ရမယ့် Facebook link ပေးထားပါတယ်အဲ့ဒီမှာစုံစမ်းမေးမြန်းနိုင်ပါတယ်သင်ရိုးသစ် grade 10နဲ့ grade 11ကိုတော့စနစ်ဟောင်းဆံမွဲပြီးတဲ့အခါမှာ YouTube မှာ chapter by chapter သင်ပေးပါမယ် Go Chemistry Channel ကို like and subscribe လုပ်ပေးသူတူးချင်းစီကိုကျေးဇူးတင်ပါတယ်ဒါရိပိဒါဘာသာရပ်ကို Go Chemistry Channel နဲ့အတူအခက်အခဲမရှိသင်ယူတက်မြောက်နိုင်ကြပါစေ See you next lessons bye bye